အခုက window နဲ့ချိန်ပြမယ်အဲ့တော့မချိန်ခင်ဒီမှာကျွန်တော်တစ်ခါလည်းပြမယ်ဒီ preference ကဒီမှာ option ထဲမှာနော် option ထဲမှာ preference နဲ့ဝင်ဘာလို့ရှိရင်ဒီမှာ audio ပြီးရင်ဒီမှာ midi ရှိတယ် midi ထဲမှာကျွန်တော်တို့ကဒီမှာသူလဲဒီမှာသူရွေးချင်တာတွေဟိုဘာမှမချိန်ရသေးတဲ့တော့ပေါ်ချင်တာပေါ်နေလိမ့်မယ်ဟိုကျွန်တော်တို့ကဒီမှာ launch key ကိုကွန်ပျူတာနဲ့တွဲလိုက်ပြီဆိုလို့ရှိရင်သူအဲ့ဒါပြောင်းသွားပြီငါတက်လာပြီ Okay အဲ့တော့ကျွန်တော် launch key ကို launch key တွေပြန်ချိန်ပေးလိုက်တာဒီကျင်အဒီမှာလေးကကျွန်တော်တို့တခါတည်း MK2 ဆိုတာရွေးပြရမယ်နော်တခြားဟာမဟုတ်ကျွန်တော်က MK2 နဲ့ Novation Lanky 49 MK2 နဲ့ချိန်ပါဆိုတော့မှကြည့်MK Lan or Lunch Pan ကို Lanky MK2 MK2 ကိုရွေးနောက်ထပ်လည်းဒီမှာ Lanky MK2 ကိုရွေးပြီးလို့ရှိရင်သူရဒီဘက်အောက်အောက်တစ်ခုပြန်ရွေးတာလည်းအောက်မှာ setting လေးကတခါတည်းချိန်ချိန်ဝင်ရမှာလားအဲ့ဒါကျွန်တော်ဝင် on ထားပြလိုက်ဟုတ်ရေ on view ပါလို့ရှိရင်ကျွန်တော်တို့ဒီမှာ instrument တစ်ခုထည့်မယ်ဆိုတော့ဗျာဒီမှာ instrument ရဲ့ instrument ထည့်လိုက်ပြီဟုတ်ရှင်ဟုတ်ရေဒီမှာ live session live session ဟိုအဖွင့်ပေးပြင်အခုကမြင်နေရတာဒါ live session ပြင်ချင်းနိုင်မယ်launch pad ဖြစ်သွားပြီ pad ဖြစ်သွားပြီ